ရနနာနဲ့လက်ထက်ခေရာဖြစ်ကြောင်းဝန်နေစွာနဲ့ပြောပြလာတဲ့မေရောပါစီမင်္ဂလာပါပရိသတ်ကြီးတို့ယင်ဇမရိဗာမီဆလီချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါရီမေရောပါစီကတော့တစ်တော်နဲ့ဆိုရှယ်မီဒီယာတွေထက်မှာဟာတာရီလုံရင်နမည်ကြီးလာခဲ့သူဖြစ်ပါရီလူအများကိုပျော်ရှင်စေချင်နေဆိုတဲ့အိမ်မက်နဲ့တစ်တော်ဆိုရင်ကနေတစားတစ်စားလူတိပြချောကြလာခဲ့သူလဲမမပါဘူးမေရောပါစီကကြောကြဆုံးကတော့ သမိုင်းရဲ့ခုနှစ်အင်ကြာရှစ်အင်ကြာရလာအောင်ရည်ရတဲ့အတန်းကြီးဖြစ်ပြီးအဲ့ဒီတန်ကိုပရိသတ်တွေအကုန်လုံးကမှတ်မိနေကြတာဖြစ်ပါတယ်။ဒါပြင်မေရောပါစီကတော့အရင်ခေတ်ကဆက်ကားတွေကိုသမိုင်းရဲ့ဟန်ပန်မှုများများဖြင့်ဟာတာနော်ပြီးလူစိတ်ဝင်စားမှုများအောင်လုပ်နိုင်ခဲ့သူပါ။မင်းသမီးကြီးမိသားစုကပါသမိုင်းရဲ့ဆက်ကားချုပ်ကိုဟာတာနော်ကဖောက်ခဲ့တာကြောင့်ချီကျူးခံထားခဲ့ရတာဖြစ်ပါတ
ဖြစ်ပါတယ်အချို့ပရိသတ်တွေကတော့သူမမပြောရင်အင်းဆိုတာတရားမှမဟုတ်ဘဲမင်းကလေးအစ်စ်လိုပဲအလုံးကထင်ထားကြတာဖြစ်ပါတယ်မနေ့ကညနေခင်းမှာတော့မေရိုဖာစီကသူမရဲ့ချစ်သူလေးကိုတရားဝင်ချပြပြီးစီစံမင်္ဂလာပွဲကိုတော့လုပ်သွားခဲ့တာဖြစ်ပါတယ်သူတို့နှစ်ယောက်တွေ့ဆုံပုံကတော့အကလာသင်းရင်နဲ့တွေ့ဆုံကြတာဖြစ်ပြီးညဘက်တွေတူတူအရင်နဲ့ယင်ထဲမှာဟာစီစီကြီးလို့ဖြစ်နေခဲ့တဲ့အတွက်ကိုကပဲချစ်တယ်လို့ဦးအောင်ပြောလိုက်တယ်ဆိုပြီးမေရိုဖာစီကကြွေခဲ့တာဖြစ်ပါတယ်သူကလည်းယောက်ျားလေးဖြစ်တာကြောင့်အနှဲငယ်တဲ့အချိန်ပိုင်းခြားတစ်ခုမှာချက်ချင်းကြီးချစ်တယ်လို့ပြန်ပြောခဲ့တာဖြစ်ပါတယ်အဖြစ်ပြက်တွေကကလုံးဆန်လွန်းပြီးမြန်ဆန်လွန်းနေခဲ့တာကြောင့်ဘာကြောင့်အမြန်သိမ်းလိုက်တယ်ဆိုတာကိုတော့မပြောပြသေးတာဖြစ်ပါတယ်ချစ်သူကောင်းလေးဘက်ကနေသူမကိုအင်တလုံးနဲ့ဂါလစီတင်တောင်းထားခဲ့တာဖြစ်ပြီး LGBT တရားကိုလေးနက်စွာတင်တောင်းတင်တယ်ထားနိုင်တဲ့စိတ်ဓာတ်ကိုလည်းလေးစားမိတယ်ဆိုပြီးမေရိုဖာစီကဆိုထားခဲ့တာဖြစ်ပါတယ်ရုတ်တရက်ကြီးလာတောင်းတာကြောင့်မိတ်ဆွေတွေတောင်မဖိလိုက်ရသေးပဲအလျင်မြန်ကြီးဖြစ်သွားခဲ့တာဖြစ်ပါတယ်ဖာစီကလည်းယောက်ျားမိယူချင်သေးပေမဲ့လည်းသူကိုမလွန်ဆန်းချင်တဲ့အတွက်ခေါင်းညှင်းခက်လိုက်ရတာဖြစ်ပါတယ်လက်ထပ်ပြီးသွားရင်တော့ချစ်ချင်တဲ့သူစင်ကာပူမှာပဲအခြေတကျနေထိုင်တော့မယ်ဆိုပြီးသူမရဲ့အခြေရေးကိုကြီးညာထားခဲ့တာဖြစ်ပါတယ်။ချစ်သူကောင်းလေးကလည်းသူမကိုအရင်ချစ်ပြီးချစ်ပေးခဲ့သလိုအိမ်မှုကိစ္စတွေလည်းလုပ်ခိုင်းမှာမဟုတ်ပါဘူး။ဒါကြောင့်ပဲပရိသတ်တွေကမှမေရိုဖာစီကိုအားကြနေကြတာဖြစ်ပြီးတော့ပရိသတ်တို့ကမိန်းကလေးအစ်စ်တွေတောင်ဖာစီလောက်ကံကောင်းချစ်မကံကောင်းမယ်ဆိုပြီးတော့ပါရေးသားခဲ့တာဖြစ်ပါတယ်။တချို့ကလည်းတန်မိုးထားတဲ့လူတွေလက်ထဲရောက်ရင်အဲ့ဒီသူကဘာကြီးပဲဖြစ်လို့နေပါစီ။ချစ်မြဲချင်နေမယ်ဆိုပြီးတော့အချစ်ရဲ့အနေအထိပ်ပဲကိုဖွင့်ဆိုထားခဲ့တာဖြစ်ပါတယ်။တကယ်တမ်းမှာကဖာစီရဲ့အစဉ်ကအတော်လေးကိုဆင်နေလို့ဆိုရမှာဖြစ်ပြီးဖာစီကအတော်လေးကိုတွက်နေခဲ့တာဖြစ်နိုင်တယ်လို့မတ်ချက်မျိုးမျိုးနဲ့ကောမန့်မှာပွဲဆူနေခဲ့တာဖြစ်ပါတယ်။ပရိသတ်ကြီးတို့ရင်တစ်တော့ဆယ်လီဖာစီကတော့ LGBT တရားဖြစ်နေပေမဲ့လည်းအချစ်ခံနေရတာဖြစ်ပြီးအလုံးရဲ့အားကြမှုတွေကိုပါရှေ့ပလန်နဲ့ခံနေရတာဖြစ်ပါတယ်။မကြခင်မှာတော့မင်္ဂလာပွဲကိုခံခံနာနာကျင်ပါတော့မယ့်တစ်တော့ဆယ်လီဖာစီရဲ့ကြည်ကြဲခံလာတဲ့မင်္ဂလာပွဲကိုတွေ့မြင်ရတော့မှာပဲဖြစ်ပါတယ်။ပရိသတ်ကြီးတို့ထဲမှာရောရည်တံပြဲကြီးနဲ့တတော်မှာနမေကျော်ကြားတဲ့မေရိုဖာစီရုတ်တရက်ကြီးလက်ထက်သွားခဲ့တာနဲ့ပတ်သက်ပြီးထင်မြင်ချက်တွေကိုကောမန့်မှာရေးပေးသွားကြပါဦးနော်။နောက်ထပ်လည်းအနုပညာလောကထေကသတင်းကြောင်းရများကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့် channel လေးကိုလည်း like and subscribe လုပ်ပေးသွားလို့ရပါတယ်။အဆုံးထိအားပေးကြည့်ရှုတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။